ဒါကတော့ထိုင်းမြန်မာနယ်စပ်တရင်ဖြစ်တယ်လို့ကျိုင်းစိတ်ကြီးရေရလျှောက်စခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်80နဲ့နှစ်ဦးဟာထိုင်းနိုင်ငံထဲကိုဒီနေ့ထွက်ပြေးသွားတယ်ဆိုရဲတရင်ဖြစ်ပါတယ်နော်โอเคအဲ့ဒါဆိုရင်တော့တေးကြတယ်တောင်ဘက်ပိုင်းမှာလည်းကြီးကြီးမားမားအင်အားစုတွေနဲ့အတူစကားစားဘက်ကကောင်းနေနေမီရှင်းလင်းခံနေရပြီလို့ဒါကျွန်တော်တို့ယုံကြည်အားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်နေ့ရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကြည့်တယ်အဲ့တော့နေမြင့်ရှင်းလင်းမှုကိုတောင်ဘက်ပိုင်းကဒီလိုမျိုးလှုပ်လာလို့ရှိရင်လေစကားစားဘက်မှာရှိနေတဲ့လက်အောက်ငယ်သားတွေစစ်သားတွေဟာလက်နက်ချပါခင်ဗျားတို့လက်နက်ချပါခင်ဗျားတို့အမှန်တိုင်းပြောရင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီမှာခင်ဗျားတို့လက်နက်ချစေချင်တာ။ဘာဖြစ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီမှာကျွန်တော်တို့တွေကဒီတိုင်းသားတွေစီမှာလက်နက်ချစေချင်လဲဆိုလို့ရှင်ခင်ဗျားတို့ကိုစကားစားစီကိုပြန်ပို့ခံရရင်စကားစားခင်ဗျားတို့ကိုရှေ့တန်းပြန်ပို့မှာ။ဟုတ်လားမဟုတ်လား။စကားစားခင်ဗျားတို့ကိုရှေ့တန်းပြန်ပို့မှာ။ရခိုင်ပြည်နယ်ဝဲကြီးဘင်္ဂလားဒေ့ရှ်ဘက်ကိုခင်ဗျားတို့ထွက်ပြေးတယ်ပြန်လာတယ်ပြန်ပို့ခံရတယ်ပြန်လာရင်ပြန်ပို့ခံရတယ်အဲ့တော့ကျွန်တော်တို့ကကရင်ပြည်နယ်ဘက်မှာအခုနေမြရှင်းလင်းလုပ်နေတဲ့ခါမှာအဲ့ဒီမှာရှိနေတဲ့တိုင်းသားကကွယ်လက်နက်ကိုင်းကကွယ်အတိုင်းဝိုင်းနေစီမှာပဲလက်နက်ချလိုက်ပြင်ခင်ဗျားတို့အဲ့မှာပဲအေးစေးလုံလုံဂျုံဂျုံလေးနဲ့ခင်ဗျားတို့6လတန်တော်လကောက်9လတော်လကောက်ခင်ဗျားတို့နေလိုက်ဘာဖြစ်လို့လဲစစ်ကောင်စီကစစ်ကောင်စီရဲ့လက်ထုပ်ပြန်အခန့်ရန်စစ်ကောင်စီကခင်ဗျားတို့ပြန်လွတ်မှာပြန်လွတ်မှာပြန်လွတ်မှာဆိုတော့ခင်ဗျားတို့ရဲ့ရှေး6လုံဂျုံကြီးကစစ်တပ်တဲ့ဝင်နေဆိုတာတိုင်းပြည်တော်ဝင်ထမ်းဆောင်နေဆိုတာရည်ရွယ်ချက်မဲ့အတိတ်ပဲနဲ့မဲနဲ့တိုင်းပြည်တော်ဝင်ထမ်းဆောင်တာမဟုတ်ဘူးတန်ဖိုးရှိတဲ့ဘဝလေးအများကြီးတိုင်းသားတွေတန်ဖိုးတွေကိုတီးဖို့အတွက်စစ်တပ်တဲ့ဝင်တာမြေပြန့်ဒေသရဲ့တန်ဖိုးတွေကိုတီးဖို့အတွက်စစ်တပ်တဲ့ဝင်တာမြန်မာနိုင်ငံရဲ့တန်ဖိုးတွေအချောင်းတွေကိုတီးကျွမ်းဖို့အတွက်စစ်တပ်တဲ့ဝင်တာတိုင်းပြည်ကိုကာကွယ်ခြင်းလို့လူမျိုးမရွေးဘာသာမရွေးကာကွယ်စောင့်ရှောက်ခြင်းလို့စစ်တပ်တဲ့ဝင်တာခင်ဗျားတို့အကြမ်းစစ်ကောင်စီကခင်ဗျားတို့ကိုတလွဲသုံးထားတာတော်ပေါက်လားပြီးခင်ဗျားတို့စကားစားစီပြန်မင်းစကားစားပြန်စစ်တိုက်ခိုင်းပါပဲဘာထူးလဲအဲ့တော့ဘာလုပ်ထားမလဲတိုင်းနာကကွယ်တက်ဖွဲ့တွေစီမှာလက်နက်ချမယ်နော်လက်နက်ချမယ်တိုင်းနာကကွယ်တက်ဖွဲ့တွေကခင်ဗျားတို့ကိုလုံလုံကြုံကြုံစိတ်ချစွာနဲ့9လ6လလောက်ခင်ဗျားတို့ကိုထိန်းသိမ်းပေးထားလိမ့်မယ်စောင့်ရှောက်ပေးထားလိမ့်မယ်နိုင်ငံတကာစီမင်းစည်းကမ်းနဲ့အညီထိန်းသိမ်းပေးထားလိမ့်မယ်စောင့်ရှောက်ပေးထားလိမ့်မယ်ခင်ဗျားတို့စကားစားစီကိုပြန်ရရင်လေစကားစားခင်ဗျားတို့ကိုပြန်လွတ်မှာပဲအဆင်မပြေဘူးတဘောပေါက်လားမသိဘူးစကားစားရဲ့လက်ကွက်တွေကိုပြည်သူလူထုကသိနေပြီစကားစားရဲ့လက်ကွက်ကိုတိုင်းသားတွေကသိနေပြီခင်ဗျားတို့ကဘယ်လိုပုံစံမျိုးနဲ့ပြန်သုံးမယ်ဆိုတော့လေကျွန်တော်တို့ကသိနေပြီဆိုတော့မထူးတော့ဘူးခင်ဗျားတို့တွေအားလုံးဒီဘက်မှာပဲတိုင်းသားတွေစီမှာပဲကရင်ပြည်နယ်မှာရှိနေတဲ့နေမြရှင်းလင်းမှုတွေမှာရှိနေခင်ဗျားတို့တွေဒီမိုင်းထောင်လာတာတွေကိုအကုန်ဖြုတ်ပါခင်ဗျားတို့တွေသိတယ်နော်ခင်ဗျားတို့စကားစားဘက်ကလူတွေမိုင်းထောင်ထားတဲ့ဘေးနေရာမှာဘယ်လိုထောင်လဲဆိုတော့ကျွန်တော်တို့ပြည်သူလူထုအကုန်သိတယ်ခင်ဗျားတို့မိုင်းတွေဖြုတ်ဖြုတ်ခင်ဗျားတို့စကန်းနေမှာထောင်လာတဲ့မိုင်းတွေအကုန်ဖြုတ်ရွာလမ်းနေမှာထောင်လာတဲ့မိုင်းတွေဖြုတ်ကျွန်တော်တို့ပြောနေပြီသွားကရင်ပြည်နယ်ဘက်မှာအခုမိုင်းထောင်လာတယ်ရွာလမ်းနေမှာမိုင်းထောင်တယ်စကန်းလမ်းနေမှာမိုင်းထောင်လာတယ်ဖြုတ်ပါအဲ့ဒါကိုဒီလိုပြောလာပြီဆိုရင်ခင်ဗျားတို့ရဲ့အခြေအနေတွေကိုကျွန်တော်တို့ပြည်သူလူထုဘယ်လောက်ထိသိကျွမ်းတယ်လဲဆိုတာအဲ့ဒါ2024နှစ်မှာပြည်သူလူထုကစစ်ဝင်တိုက်တယ်ဆိုတာအလကားပြောနေရမှာမဟုတ်တကယ်ဝင်တိုက်နေတာခင်ဗျားတို့မိုင်းထောင်လာတဲ့လမ်းအတိအကျသိတယ်။ခင်ဗျားတို့မိုင်းထောင်လာတာတွေခြံစည်းကိုဘယ်နှစင်ခတ်ထားတာတွေပြည်သူလူထုအကုန်သိတယ်။ခင်ဗျားတို့ကရင်ပြည်နယ်ထဲမှာရှိနေတဲ့စခန်းတွေခြံစည်းကိုဘယ်နှစင်ကာထားတာ2စင်လား3စင်လား4စင်လားပြည်သူလူထုအကုန်သဘောပေါက်တယ်။ပြီးလို့ရှိရင်မိုင်းဘာအမျိုးသားထောင်လာတာလဲအဲ့ဒါကစပြည်သူလူထုကသိနေခင်ဗျားတို့မိုင်းဖြုတ်လိုက်။တော့ချောက်အားလားအားနဲ့တော့မိုင်းကြီးလိုက်ထောင်တာလမ်းတွေမှာလိုက်ထောင်တာရွာလမ်းနေမှာထောင်ထားတာနော်ဖြုတ်ပါလက်နဲ့ချပါအပ်ပါဘာဖြစ်လို့ကျွန်တော်ဒီလိုပြောနေရလဲခင်ဗျားတို့ကိုစစ်ကူလာဖို့တော့မရှိဘူးစစ်ကူလာဖို့တော့မမျော်လင့်နဲ့စစ်ကူမပေးဘူးစကားစားမှာစစ်ကူလမ်းကြောင်းမရှိတော့ဘူးဘာကြောင့်လဲဆိုတော့ဒဝဲဒေတာဘက်ကကောင်တွေကလည်းခင်ဗျားတို့စီမလာနိုင်တော့ဘူးမွန်ပြည်နယ်ဘက်ကိုရောက်နေတဲ့ခင်ဗျားတို့ဘက်ကကောင်တွေကလည်းခင်ဗျားတို့စီကိုမလာနိုင်တော့ဘူးနော်ဟုတ်ပဲကွန်ကရစ်မှာရှိနေတဲ့ဘတ်တီးကလည်းအကုန်လုံးကလည်းခင်ဗျားတို့စီကိုမလာနိုင်တော့ဘူးစစ်ပြူဟာရပြောပြတာအချမ်းမဲ့စစ်ကောင်စီတွေဘက်ကလည်းတကူးတကားနဲ့
ဟာစကီနဲ့ခမားတို့ကိုလာပြီးတော့မှစစ်ကူလာမပေးဘူး။ဘာဖြစ်လို့လဲသိလား။တောင်ပိုင်းတိုင်းတစ်ခွင်မှာငှက်ကြက်အကုန်ရှိတယ်။တရားဝင်ကိုကြီးညာထားတာ။တရားဝင်ကိုကြီးညာထားတာတောင်ပိုင်းတိုင်းတစ်ခုလည်းမဟုတ်ဘူး။တနိုင်ငံလုံးငှက်ကြက်ရှိတယ်။အဲ့ဒီငှက်ကြက်ပြတဲ့နေ့ကတနိုင်ငံလုံးငှက်ကြက်အဝစားမယ်ဆိုပြီးကြွေးကြော်ပြီးပြထားပေးတာ။တနည်းအားပြပြီဆိုသဘောပေါက်တနိုင်ငံလုံးတရားဝင်ကိုထုတ်ပြလာတာအဲ့တော့တောင်ပိုင်းတိုင်းတစ်ခွင်အကုန်လုံးငှက်ကြက်ရှိတယ်။ခင်ဗျားတို့ရဲ့ဘဝကိုလက်နဲ့ချလာ6လလောက်ကိုတိုင်းသားတွေဒီစီမှာနေเนาะစိတ်တွေကိုအရင်ဆုံးတည်ညံအောင်ပြန်လုပ်စိတ်တွေကိုတည်ညံအောင်ပြန်လုပ်ပြီးတော့တိုင်းသားတွေစီမှာလက်နဲ့ချထိုင်မဲ့မှာခင်ဗျားတို့ပြေးလဲထိုင်ရခင်ဗျားတို့စီကိုပြန်အမ်းပါမရောက်လိုက်စီပြန်အမ်းပါမရောက်လိုက်ခင်ဗျားတို့ကိုရခိုင်ပို့ရင်ပို့မပို့ရင်ကချင်ပြည်နယ်ပြန်ပို့မှာမရောက်လိုက်လက်ထဲရောက်တော့ခင်ဗျားတို့မချောင်းပေါက်ရ80တို့တွေကမရောက်လိုက်ရဲ့လက်ထဲကိုကြားလို့ရှိမရောက်လိုက်ပြန်ပြီးတော့ခင်ဗျားတို့ကိုပြန်ပြီးတော့မှရှည်တန်းပြန်ပို့ပါလေအဆင်မပြေဘူးလေနော်အဆင်မပြေဘူးအဆင်မပြေဘူးတဘောပေါက်လားအဲ့တော့ဘာလုပ်မလဲခင်ဗျားတို့တွေဒီတိုင်းရင်းသားတွေစီမှာလက်နက်ချကင်းပြည်နယ်မှာရောက်နေတဲ့သူတွေကင်းပြည်နယ်မှာလက်နက်ချတနင်္လာနေ့တိုင်းတောင်ပိုင်းမြောက်ပိုင်းရောက်နေတဲ့သူတွေတနင်္လာနေ့တိုင်းမှာရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီမှာလက်နက်ချနော်ဖအံမှာရှိနေတဲ့အဖွဲ့တွေလည်းလက်နက်ချကချင်ပြည်နယ်မှာရှိနေတဲ့စကားစအဖွဲ့တွေလည်းလက်နက်ချဇွတ်အမိုက်မခံနဲ့အပြောင်းလဲတစ်ခုကိုအယတာရှိရှိခံစားကြည့်လိုက်ခင်ဗျားတို့တစ်ခါမှမမြင်ဘူးမကြားဘူးတဲ့ Federal အယတာလေးကိုခံစားကြည့်လိုက်ခင်ဗျားတို့အခုသွားမှာဘဝအတက်အဲ့ဒီဘဝအစ်စ်ကိုခင်ဗျားတို့ခံယူချက်အစ်စ်နဲ့သွားရမှာ Federal Army အတင်သွားမဲ့ Federal Army သွားမဲ့အသွင်အပြင်အစ်စ်ကိုကူးပြောင်းဖို့အတွက်သွားရလိုက်မယ်အဲ့ဒီအပြောင်းအလဲကိုခင်ဗျားတို့အယတာရှိရှိခံစားခဏဆောင်ခင်ဗျားတို့ညင်အကုန်ပြီးတယ်နော်စကားစတခါလဲဒီညချင်းချင်းခင်ဗျားတို့ဒီအဲ့လိုမျိုးညီမယ်ဆိုလို့ရှင်နေပြီးတော့မှရှိနေတဲ့စကားစထိပ်ပိုင်းဆိုင်ရာတွေအားလုံးထွက်ပြေးကြလိမ့်မယ်ခင်ဗျားတို့ကညီဖို့အရေးကြီးတာရှေးတန်းရောက်နေတဲ့လူတွေအဖွဲ့အားလုံးညီရင်နေပြီးတော့မှရှိနေတဲ့မဲအောင်လိုင်းမကြဘူးခင်ဗျားတို့မဲအောင်လိုင်းကို9နီးတနီးတော့ရှိတယ်ခင်ဗျားတို့ရှေ့တန်းမှာရောက်နေတဲ့အဖွဲတွေအားလုံးအကုန်လုံးလက်နက်ချလိုက်မဲအောင်လိုင်းထွက်ပြေးလိုက်မယ်ညာရွေးချင်းမဲအောင်လိုင်းထွက်ပြေးလိုက်မယ်ဘေးရင်သွားမတွက်နဲ့ရဲရင်သွားမချွေနဲ့ခင်ဗျားတို့ရှေ့တန်းမှာရှိနေတဲ့အဖွဲတွေအားလုံးညီတူမြတူတိုင်းသားတွေနဲ့အကုန်ပေါင်းလိုက်တော်လိုင်းတဖွဲတွေနဲ့အကုန်ပေါင်းလိုက်နော်ပြည်သူ့ကာကွယ်ရေးတဖွဲတွေ PDF တွေနဲ့အကုန်ပေါင်းလိုက်ဒီလောက် PDF တွေကညီလေးကိုကြီးညီလေးကိုကြီးလုတ်ပြနေတာခေါ်နေတာခင်ဗျားတို့ဘာမှသူတို့စေတနာစိတ်အပြည့်ရှိတယ်เนาะဘုံကြီးကြောင့်လွန်နေអော်နေတဲ့အဖွဲ့တွေလည်းအများကြီးပဲအဲ့တော့ခင်ဗျားတို့အဲ့လိုမျိုးညီလိုက်ရင်နေပြီးတော့မှရှိနေတဲ့မဲအောင်လားတခါလဲညာရွေးချင်းလင်းရင်ဆင်းလုံးသားပြီးပြေးလိမ့်မယ်ခင်ဗျားတို့လုံရင်သူတို့ပြေးတယ်ညံ့ညံ့ချအကောလုံးအားလုံးချပြေးတယ်မပြေးနိုင်ဘူးဆိုတော့ဒါဟိုပြောပြေးပါသူကအကုန်ကြီးပါ။ဘာဖြစ်လို့လဲဆိုတော့ဒီနည်းပဲရှိတယ်။သူဒီအကုန်ထိုးကြွေးတာကို။စကားကအကုန်ထိုးကြွေးတာ။အောက်ချက်စစ်သားတွေလည်းအကုန်ထိုးကြွေးတာ။မိသားစုလည်းထိုးကြွေးတာ။နောက်ဆိုခမားတို့ရဲ့မိန်းမတွေတောင်ပါလာပြီမလား။သူထိုးကြွေးပလိုက်တာ။တချို့စစ်တီမိန်းမတွေကစားရှေ့တန်းလိုက်နေရတယ်ဘဝဖြစ်ကုန်တယ်။တချို့စစ်တီမိန်းမတွေကိုဝင်းတဲ့နေနဲ့ကလန်ကလန်နဲ့ပါနေရတယ်ဖြစ်နေ။မတူတော့ခမားတို့တွေအကုန်လုံးအဲ့လိုမျိုးတခါလဲသွား။ပြီးလို့ရှိရင်မြန်မာနိုင်ငံမှာအရသာအစ်စ်က Federal Army သွားမှာ။အဲ့ဒီ Federal Army ရဲ့အရာတွေကိုကျွန်တော်တို့ခန်းစားကြည့်။အခုအာနာရှင်လက်အောက်ကနေခမရိုးတွေဒီဂွင်းလုံးကျော့အကုန်လုံးလက်နက်ချလိုက်တော့။နော်ခမရိုးတံမိုးမလျော့သွားဘူး။လက်နက်ချလိုက်လို့ခမရိုးရဲ့တံမိုးမလျော့သွားဘူး။လက်နက်ချလိုက်လို့ခမရိုးရဲ့အစွမ်းစာမလျော့သွားဘူး။ဘာဖြစ်လို့လဲ Federal Army အသွင်လာမှလေ။ Federal Army အရာသာလာမှလေ။တဘောပေါက်လား။အပီပီဆိုင်ရာ Federal Army အသွင်သွားမှလေအဲ့ဒီအသွင်ပြန်သွားမှအဲ့ဒီအသွင်အပြန်သွားမဲ့အရာကိုအရနာရှိရှိနဲ့ကူးပြောင်းလိုက်တော့သဘောပေါက်လားခေါင်းမမာနဲ့ခေါင်းမမာနဲ့ပြည်တွင်းစစ်ဒီလိုပဲရှင်းရမယ်ပြည်တွင်းစစ်ဒီလိုပဲပြန်ပြီးငြိမ်းအောင်ပြန်လုပ်ရမယ်မင်းအောင်လည်းမငြိမ်းနိုင်တဲ့အရာကိုလက်အောင်ငယ်သားတွေကညှိပြီးငြိမ်းလိုက်ရမယ်မင်းအောင်လည်းမလုံနိုင်တဲ့ကိစ္စကိုလက်အောင်ငယ်သားတွေကညှိပြီးတော့မှလုတ်လိုက်အဲ့ဆိုမရောက်လာဘူးပြီးပြေးလိမ့်မယ်ဟုတ်လားမဟုတ်လားနိုင်ငံတော်စီမံကောင်စီအဖွဲ့တွေအကုန်လုံး
ခွေးပြေးဝက်ပြေးပြေးကြလိုက်မယ်။နောက်ကြတဲ့ခြေတော်သစ္စာပေါ့ဒီတစ်ခါသူတို့ပြေးတဲ့အလဲရောက်သွားမှာ။သဘောပေါက်လား။ရှင်းနန်းစစ်သားတွေပြေးစရာမလိုတော့ဒီတစ်ခါနေပြီးတော့မှရှိနေတဲ့နိုင်ငံတော်စီမံကောင်စီအဖွဲ့တွေပြေးတဲ့ဘဝရောက်သွားမှာ။ခင်ဗျားတို့အဲ့ဒါမတွေ့ချင်ဘူးလား။ဟဲ့မလို့ရှင်းထဲမှာရှိနေတဲ့စစ်သားတွေပဲပြေးနေရတာ။ခင်ဗျားတို့ရှင်းထဲမှာရှိနေတဲ့စစ်သားတွေပဲထွက်ပြေးနေရတာ။ခင်ဗျားတို့ရှင်းထဲမှာရှိနေတဲ့စစ်သားတွေပဲတခြားနိုင်ငံကိုထွက်ပြေးလိုက်ဟိုနိုင်ငံထွက်ပြေးလိုက်ဒီနိုင်ငံထွက်ပြေးလိုက်နဲ့အမျိုးမျိုးခင်ဗျားတို့ထွက်ပြေးနေရတာ။ဟုတ်လားမဟုတ်လား။အခုထွက်ပြေးစရာမလိုတော့နေပြီးတော့မှရှိနေတဲ့လူတွေကိုအော်တိုမက်တစ်ထွက်ပြေးအောင်ခင်ဗျားတို့ပြန်လုပ်လို့ရတယ်။ညံနဲ့တော်လံမှာဆိုတာအဲ့ဒါကိုပြောတာ။အုံနောက်နဲ့တော်လံမှာဆိုတာအဲ့ဒါပြောတာ။ဟုတ်ပြီလား။နော်။အဲ့တော့တနိုင်ငံလုံးအောင်ပွဲခံကြရအောင်။တနိုင်ငံလုံးအောင်ပွဲခံကြရအောင်။မရောက်နိုင်လိုင်းမညှိပေးနိုင်တဲ့ကိစ္စကိုအောက်ချီမှာရှိနေတဲ့လက်အောက်ငယ်သားတွေအကုန်လုံးညှိပြီးတော့လှုပ်လိုက်တော့ကန်လိုက်တော့။နော်။တော်ပါလား तू တရက်လာလဲမဖြေရှင်း तू ကလူပဲလိုက်လိုက်ပြောင်းနေတာအခုကြည့်ညောင်ပိုင်းမှာဆိုလဲ तू လူချင်းအောင်မှာ तू ကလူပြောင်းဖို့အတွက်ပဲလိုက်လိုက်လုပ်နေတာလူပြောင်းဖို့အတွက်ပဲလိုက်လိုက်လုပ်နေတာဆိုတဲ့အခါကျတော့အဆင်မပြေဘူးလေမိဘညီကိုမတော်မများ तू ကလူပြောင်းမယ်ထိုးချွေးမယ်လူပြောင်းမယ်ထိုးချွေးမယ်တင်မှုတွေထိုးချွေးမယ်ဘုံမှုတွေထိုးချွေးမယ်ဟိုလူထိုးချွေးမယ်ဒီလူထိုးချွေးမယ်တော်ပါလားဟုတ်လူထိုးချင်းမဲ့ဒီလူထိုးချင်းမဲ့ဆိုတော့သူ့ဘက်ကနေအကုန်လုံးကိုထိုးချင်းဖို့အကွက်တွေပဲလောက်တာဆိုတော့လက်အောက်ငယ်သားတွေကအကုန်လုံးကဘာလို့ရမလဲဆိုညီတူညီမနဲ့ကျွန်တော်တို့တွေအဲ့ဒီအရာကိုအကောင့်ထဲပို့ဖို့အတွက်လိုအပ်တယ်။နော်အကောင့်ထဲပို့ဖို့အတွက်လိုအပ်တယ်။နော်အဲ့ဒါမျိုးအဲ့တော့ကင်းပြည်နယ်မှာရောက်ရှိနေတဲ့ညီကိုမောင်မားတွေနော်ခင်ဗျားတို့စကားဆိုင်ရဲ့လက်အောက်ခံမှာရှိနေတဲ့အဖွဲ့အစည်းတွေအတိအကျအကုန်လက်နှက်ချလိုက်။ရှင်းတယ်။မရောက်လိုက်ဘာမှလုပ်လို့မရဘူး။ခမရိုးငွေနဲ့လဲလို့မရတဲ့တန်ဖို့တချို့ကကိုငွေနဲ့တတ်မှတ်လိုက်တာခမရိုးရဲ့တန်ဖို့ကငွေနဲ့တတ်မှတ်လို့မရတဲ့လူဖြစ်အောင်လုပ်သီလားတန်ဖို့ဖြတ်လို့မရတဲ့လူတယောက်ဖြစ်အောင်ခမရိုးကစိတ်တက်ကိုအရင်ပြောင်းကျွန်တော်တို့ပြည်သူ့ဘက်တော်သားတွေ PDF တွေ Generation C တွေမျိုးဆက်တွေငွေနဲ့တန်ဖို့တော့ဖြတ်လို့မရဘူးငွေနဲ့တန်ဖို့တော့ဖြတ်လို့မရအောင်တို့ဘာမှမရှိလဲတို့ရဲ့တန်ဖို့အကြမ်းမခံအောင်ဒီတိုင်းနေတာရှိတာနဲ့စားတယ်။ဘာဖြစ်လို့လဲ။တို့ရဲ့ PDF ဆိုတဲ့တံမို့တို့ကအကြောက်အောင်မခံဘူး။ညစ်တက်ရတယ်၊ထိုင်တက်ရတယ်။တံမို့တစ်ခုဆိုတာရအောင်ယူ။